ဓိကကစားသမားတွေမရော့ခင်မှာအမှတ်ပြည့်ရယူနိုင်အောင်ကြိုးစားမယ်ကျွန်တော်တို့ရဲ့ United မင်္ဂလာပါခင်ဗျာ United ကလပ်တရားကြိုဆိုပါတယ်ဒီဗီဒီယိုလေးကတော့တင်းလာနေညအင်္ဂါနေ့မနက်2 နာရီခွဲမှာကစားမယ်ကျွန်တော်တို့ United နဲ့ဘုံမောက်ပွဲစဉ်ကိုပွဲကြိုသုံးချက်လေးလုပ်ချင်တာဖြစ်ပါတယ်ဒီပွဲမှာဆိုရင်တော့ကျွန်တော် United ကအမ်ဘူမိုအာမတ်မာစတာဝီတို့အာဖရိကဖလာမသွားခင်မှာအမှတ်ပြည့်နောက်ဆုံးပွဲမှာအမှတ်ပြည့်ရနိုင်အောင်ကြိုးစားမယ်ပွဲဖြစ်ပါတယ်ဒီပွဲကြောင်းလေးပြောရမယ်ဆိုရင်တော့ကျွန်တော်တို့ဘုံမောက်ကတော့အခုချိန်မှာအခြေအနေတော်တော်ဆိုးနေလို့ပြောမှာပေါ့လေတော်ကိုသူတို့နောက်ဆုံးပွဲတွေမှာလည်းနိုင်မထားဘူးနောက်ဆုံးပွဲ9ပွဲမှာ3ပွဲရှုံး2ပွဲတည်ချက်စီကိုလည်းတည်ကြထားတယ်ဝက်ဟန်ကိုလည်းတည်ကြထားတယ်ကျန်တဲ့ Aston Villa Sunderland Everton ကိုတော့ရှုံးထားတယ်နောက်ဆုံး9ပွဲမှာတပွဲမှာနိုင်မထားတဲ့ဘုံမောက်ကိုကျွန်တော် United အနိုင်ခံရမှာပဲဖြစ်ပါတယ် United ကတော့ဒီအတိုင်းပဲနောက်ဆုံး9ပွဲမှာတော့2ပွဲနိုင်2ပွဲတည်1ပွဲရှုံးမရှုံးတဲ့ပွဲကိုရှုံးထားပြီဒါလည်းဟိုဖြစ်ပါတယ်အရင်ရှေ့ကပွဲမှာတော့ခုကို1-4နဲ့နိုင်ထားတယ်အာကြီးတော့မှ2-1နဲ့ပဲနိုင်တဲ့အသင်းကိုကျွန်တော်တို့ United က1-4နဲ့နိုင်တယ်ပေါ့ဗျာဒါတော့ဂုဏ်ယူစရာလေးတစ်ခုပြောပြတာပါအားကြောင့်မလို့ဒီပွဲမှာလည်းကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်နိုင်အောင်ဆော့မှာပါကျွန်တော်ကတော့ခုနဲ့ပွဲသွားဒုတိယပိုင်းခြေစမ်းဆိုရင်တော့နိုင်မယ်လို့ထင်ပါတယ်ပထမပိုင်းခြေစမ်းဆိုရင်တော့အရှုံးနဲ့တည်ပဲရှိမှာပါအဲ့တော့ United ကပထမပိုင်းခြေစမ်းဘာတွေမှမသိဘယ်လိုဖြစ်မှန်းမသိဖြစ်သွားအားကြောင့်ကျွန်တော်ကမယုံရဲဘူးဖြစ်နေဒုတိယပိုင်းခုကဒုတိယပိုင်းခြေစမ်းနဲ့ပွဲထွက်လာမယ်ဆိုရင်တော့ကျွန်တော်တို့တင်းချပေါက်နိုင်မယ်လို့ပြောနိုင်ပါတယ်ဒါပေမဲ့ပထမပိုင်းခုနဲ့ပွဲပထမပိုင်းခြေစမ်းလို့ဖြစ်မယ်ဆိုရင်တော့အရှုံးနဲ့တည်ပဲရှိမှာပါဒီလိုပဲပြောလို့ရမှာပါကျွန်တော်တို့ United ကတော့အခုလောလောဆယ်အကုန်လုံးပွဲစဉ်တွေကန်ပြီးကျွန်တော်တို့တပွဲတန်တဲ့ချိန်မှာတော့အဆင့်8ကိုရောက်နေပါတယ်25မိနစ်ဘုံမောက်ကတော့အဆင့်14ပါ20နဲ့ရမှတ်20နဲ့เนาะသူတို့ကတော့မဆိုးဘူးလို့ပြောမှာပေါ့လေဘုံမောက်ကကျွန်တော်တို့ကြိုက်တဲ့ပုံစံတိုင်းကစားမယ်လို့ရှင်ကျွန်တော်တို့အတင်းကြိုက်တဲ့ပုံစံတိုင်းပေါ့ဘယ်လိုလဲဆိုတော့ကျွန်တော်တို့အတင်းကကိုအတင်းကိုတူတင်ရှန်ကစားတဲ့အတင်းဆိုရင်ကြိုက်တယ်ပိတ်ကစားတဲ့အတင်းဆိုဘာလို့လုံးဝမသိအောင်ရှေ့ရလည်းမဖောက်တဲ့နောက်ကလည်းဖောက်တဲ့တွေဖြစ်တတ်တယ်အခုနေတော့လည်းအဲ့တိုင်းပဲအခုကတခါလေးပြန်ဖွင့်ကစားတော့ကျွန်တော်တို့အတင်းဂိုးတွေအများကြီးရလိုက်တယ်အဲ့လိုမျိုးဘုံမောက်ကလည်းအဲ့လို highlight တင်ကစားတတ်တဲ့အတင်းမျိုးဖြစ်နေတာပေါ့လေဟိုလိုမျိုးပိတ်ကစားတတ်တဲ့အတင်းမျိုးမဟုတ်ဘူးဒါပေမဲ့ကိုဘက်နီးပြတော့ဘယ်လိုမျိုးတွေပြင်ဆင်လာမလဲဆိုကျွန်တော်တို့အားနည်းချက်ကိုသိပြီးပိတ်ကစားရင်တော့လည်းမပြောတတ်ဘူးပေါ့လေပိတ်ကစားရင်ဘယ်လိုဖြည့်ရှင်းမလဲဒါအမိုလင်းတို့စဉ်းစားမယ်ကိစ္စပေါ့ကျွန်တော်တို့နောက်တစ်ချက်သတိထားမှာဂိုးပေးပြီးဘာဖြစ်သွားမှမသိတကိုးပေးပြီးလို့ရှင်ပြန်ဂိုးပေးရတတ်တယ်အဲ့ဒါပြဿနာအဲ့ဒါကျွန်တော်တို့ကြောက်နေတဲ့ပြဿနာဘာလို့ဆိုတကိုးပေးပြီးသွားရင်ဟိုကတကိုးပြန်သွင်းနေရတယ်ဂိုးပေးနေရတဲ့ပြဿနာနည်းနည်းလေးတော်အနေအများကြီးလို့ပြောရမှာဘာလို့ဆိုကိုတင်းကလည်းဟိုတူတင်တင်းဆိုကိုကလည်းအများကြီးသွင်းနိုင်တာမဟုတ်ဘူးနောက်ပြီးအဲ့မသွင်းနိုင်တဲ့ဟောတကိုးဆိုရင်သူတို့က10ဂိုးလောက်မှတ်ပြီးပိတ်တာတို့ရှော့လိုက်တာတို့ဆိုရင်သွားပါလိမ့်မယ်အဲ့လိုဂိုးသွင်းဖို့ထက်သွင်းဖို့ထက်သူတို့ကဒီဂိုးထိမ့်ဖို့ကြိုးစားလာရင်တော့ကျွန်တော်တို့အသင်းချင်းမကောင်းပါဘူးအမှန်တိုင်းပြောပါဒီဂိုးတွေဘယ်လောက်သွင်းနိုင်မလဲအဲ့လိုသွင်းနိုင်တယ်လို့သွင်းအဲ့လိုစိတ်တက်မျိုးနဲ့မှဖြစ်မှာပါပွဲထွက်လူချင်းပြောရရင်တော့အပြောင်းလဲသိရှိမယ်လို့ထင်ပါဘူးနောက်တန်းမှာတော့ကိုသမားကတော့ရာမင်းပေါ့ဘယ်ဘက်မှာတော့လူရှော့ဟေဗန်မာစတာဝီပေါ့မာစတာဝီမထွက်ခင်တော့မာစတာဝီပေါ့ဘယ်မှာတော့ခင်လေတန်းမှာတော့ဒါလောဘရူနိုကက်စမဲရိုအာမတ်ပေါ့ရှေ့မှာတော့မောင်းနဲ့အန်ဘူမိုပဲထင်မယ်မောင်းနဲ့အန်ဘူမဲနံပါတ်10နေရာမှာကစားမယ်ဟိုတိုက်စစ်နေရာမှာကုညာကစားမယ်လို့ထင်ဘာလို့ဆိုစီစကိုကဒန်ရန်တော့တက်တာရဆိုပေမဲ့အစာစိတ်တင်တယ်လို့ဒီပြအန်ဘူမိုကဒင်းစာရှင်တွေဘက်မှာပြောသွားတာဟုတ်အဲကြောင့်တော့ပါလာရင်တော့မှပဲပို့ထက်လူချင်းတော့မပါနိုင်လို့ထင်ပါတယ်လူချင်းကဒီတိုင်းပဲထင်ပါကျွန်တော်ကဒီပွဲကိုဟိုအတင်းကဒုတိယခြေစမ်းနဲ့ဒုတိယပိုင်းခြေစမ်းနဲ့ထွက်လာမယ်ဆိုရင်တော့နိုင်မယ်လို့ထင်ပါတယ်ပထမပိုင်းခြေစမ်းတိုင်းပဲဆိုရင်တော့အဲ့တိုင်းပို့ထွက်လာမယ်ဆိုရင်တော့အရှုံးနဲ့တည်ပဲရှိပါတယ်ဒီဟိုသားဗါလဲကစားသမားတွေမရော့ခင်မှာ3မှတ်အပြည့်ရပါသေးလို့ဆုတောင်းပါတယ်နိုင်ပါတယ်လို့ဆုတောင်းပါတယ်ဒါသားတို့ကဘယ်လိုမြင်ကြလဲပြောလေးအောင်မမှန်းခဲ့ကြပါဦးအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတွေ့ပါမယ်